မင်္ဂလာပါခင်ဗျာ Horror Times မြန်မာ Channel ကနေပြန်ထပ်များအားလုံးကိုကြိုဆိုလိုက်ပါရစေဒီနေ့ညမှာတော့ပြည်ထန့်များအတွက်ရှာလောက်ခုံးနေနပိုလီယံအေယုခလေများဆိုတဲ့ဘာသာပြန်စုံတော့ဇာလံလေးကိုအဆအဆုံးတင်ဆက်ပေးသွားမှာပဲဖြစ်ပါရခင်ဗျာကျွန်တော်ရဲ့ Channel ကို Subscribe နှိပ်ပြီးတော့အားပေးခဲ့ကြဖို့ ਨੇ ဗီဒီယိုအသစ်တင်တိုင်းသိရှိနိုင်အောင်လို့ Subscribe ပေးကအချက်ပေး Channel လောက်လေးကိုနှိပ်ခဲ့ပေးကြပါအောင်နော် ဟုတ်ကဲ့ဇလန်းလေးကိုစတင်လိုက်ရအောင်လန်ဒန်မြို့ရဲ့အနီးမှာတော့ရွှေပြောင်းလှူသားတွေအများစုနေထိုင်တဲ့ရပ်ကွက်တစ်ခုရှိပါတယ်။အီတလီကနေပြီးတော့လာရောက်ကြတဲ့ရွှေပြောင်းလှူသားတွေနေထိုင်တာများပါတယ်။အဲ့ဒီရွှေပြောင်းလှူသားတွေထဲမှာကဘက်ပိုးဆိုတဲ့လူထွားကြီးတစ်ယောက်လည်းပါခဲ့ပါတယ်။ဘက်ပိုးကမြေထင်နဲ့ဗပုသွန်းလုပ်တဲ့လုပ်ငန်းမှာအလုပ်လုပ်ကင်နေသူဖြစ်ပါတယ်။ဘက်ပိုးဟာမြေအောက်ဒူးဆိုက်ရိုက်သမားတွေနဲ့လေ asset twin ရှိတဲ့သူတယောက်ဖြစ်တယ်လို့ပင်ကိုဗီဇကလည်းခැကြမ်းကြမ်းခැရမ်းရမ်းလူတယောက်ဖြစ်ပါ रे အဲ့ဒီရက်ကွက်မှာဘက်ပိုလို့လို့ပဲအီတလီကနေရွှေပြောင်းပြီးတော့အခြေချလာတဲ့ဗန်နူချီဆိုတဲ့မိသားစုရှိပါတယ်ဗန်နူချီမိသားစုကတော့ငွေကြေးအတန်ငယ်ချမ်းသာပါတယ်ဗန်နူချီကမဟုတ်စုပ်ပို့တယောက်ဖြစ်ပြီးတော့တမီလာဇရီနဲ့တားဖြစ်သူပီထရိုရူနဲ့အတူနေထိုင်ပါတယ်ဘက်ပိုကလာဇရီနဲ့ချစ်ကြိုးတွေ့ပြီးတော့လက်ထပ်ခဲ့ပင်မယ် ပဲနူချီနဲ့ပီထရိုကတော့သဘောမချခဲ့ပါဘူးတရရတော့ဘက်ပူနဲ့ပီထရိုဟာလမ်းမှာစကားများပြီးတော့ဘက်ပူကဓားနဲ့ထိုးလိုက်ပါတယ်ရဲတွေကလိုက်လာတော့ဘက်ပူဟာသူ့ရဲ့အလုတ်ကိုပြေးသွားပြီးအခန်းတစ်ခန်းနဲ့ဝင်ပုန်းပါတယ်အဲ့ဒီအခန်းကမြေထេរီဗပုရုပ်လုံးတွေကိုရုပ်လုံးဖော်ပြီးမချောက်သေးခင်မှာအလျှောက်ခံဖို့ထားတဲ့အခန်းဖြစ်ပါတယ်အခန်းထဲမှာကအဝင်အထွက်တံခါးကလွဲလို့ပြတင်းပေါက်လေးမရှိတဲ့အတွက် ဘက်ပူကအခန်းထဲကနေထပ်ပြီးတော့ထွက်ပြေးလို့မရတော့ပါဘူးအတွင်းကနေချက်ချလိုက်ပြင်မဲ့လေရဲတွေကတံခါးကိုဖျက်ပြီးဘက်ပူကိုဖမ်းဆီးသွားခဲ့ကြပါတယ်ရောက်ဖားဖြစ်တဲ့ပီထရိုကိုဓာတ်နဲ့ထိုးမှုနဲ့ဘက်ပူလဲထောင်ချသွားခဲ့ပါတယ်အဲ့ဒီဖြစ်ရက်တည်ဖြစ်ပြီးတော့တော်တော်လေးကြာတဲ့အချိန်လန်ဒန်မြို့ရဲ့မနက်ခင်းတစ်ခုမှာတော့ဘိတ်ကလန်းကရှာလော့ဟောင်တို့နေအိမ်ကိုစကော့တလန်ရဲက Inspector Lestrade ရောက်လာပါတယ် inspector ကအလာပါတလာပါစကားရီတာပြောပြီးတော့ဆေးရံဖွားနေတာမှုရှာလဟုံးက inspector ကိုမေးပါတယ်ခင်ဗျာကျွန်တော်စီလာတာကသတိရလို့အလေလာတာတော့မဖြစ်နိုင်ဘူးဘာမှစဉ်းစားမနေနဲ့ပြောစရာရှိတာပြောဒီတော့ inspector ကပြုံးပြီးပြန်ပြောပါတယ်မစ္စတာဟုံးကကျွန်တော်စိတ်ကိုသိနေတာလားဗျာကျွန်တော်ကပြောတဲ့မှပြောတဲ့စဉ်းစားနေတာဘာမှမဟုတ်တဲ့ကိစ္စလေးဆိုတော့လေမစ္စတာဟုံးအတွက်ကတေးငင်လုံးနေလေ ဒါကြောင့်ထင့်နေနေရတာပါဒါနဲ့ရှာလော်ဟုံကပြန်ပြောပါတယ်ပြောတယ်လည်းပြောမပြောတယ်လည်းပြောလက်စထရီးတခါတလေကြတော့ဘာမှမဟုတ်ဘူးဆိုတဲ့ကိစ္စလေးတွေကအဲ့ဒီနောက်ကွယ်မှာအကြီးကြီးတွေဖြစ်တတ်တယ်ခုဗားများထုလို့လေဒီတော့ inspect တော်ကပြောပြပါတယ်ဂျီလိုဆောင်တော်ကြီးရဲ့ပြီးခဲ့တဲ့အားကောင်ကဒီကဟတ်ဆန်သမိုင်းဝင်ပြစီပြတယ်မှာပြပွဲလုပ်တယ်အဲ့ဒီပြပွဲမှာကစစ်သူကြီးနပိုလီယံရဲ့ဗပုရုထုတ်လေးတွေလည်းပြခဲ့တယ်လေ အဲ့ဒီဗပူရုပ်ချောက်ရုပ်ကရောင်းလိုက်ပါပြီ။အဲ့ဒါဝေသွားတဲ့သူတွေတဲ့ကပွဲစားကြီးဂလင်ဖူ့ရဲ့အိမ်ကိုဟူတညကအဖောက်ခံရတယ်။ပြပွဲကနေပွဲစားကြီးဝေခဲ့တဲ့နပူလီယန်ရုပ်ထုလေးကိုအခိုးခံရရပြီ။ဒါပေမဲ့တခြားဘာတံမူးကြီးပြစီမှမရှိတော့ဘူး။ထုထုဆက်ဆန်းပဲဗျ။ပေါင်90လောက်ပဲတန်တဲ့ဒီရုပ်ကလေးကိုခိုးသွားတယ်။ခိုးသွားတဲ့သူကလည်းအဲ့ဒီရုပ်ထုကိုအိမ်နဲ့မနှီးမဝေးမှာရိုက်ခွဲခဲ့တယ်။အယုပ်ရဲ့ကွဲကြီနေတဲ့အဆအိုကိုအိမ်သားမှပဲတွေ့တယ်လေ။ ပါတံမူးကြီးပြည်စည်းမမှာမပါတော့ပြီမြဲလေသူ့အိမ်ကိုအဖောက်ခံရတော့ပွဲစားကြီးရာဌာနမှာလာတိုင်သွားတယ်ကျွန်တော်လဲခောင်းနေတော့တိတ်မထည့်ပါဘူးဒါပေမဲ့ပြားမင်းညားတစ်ခါထက်ပြီတော့ဆီယံဝန်တွင်မွေးရဲ့အိမ်အဖောက်ခံရပြန်တယ်တွင်ဝိတ်ကလဲနပိုလီယံအေယုနှစ်ယောက်ကိုအပြွေးရာနေဝေခဲ့တာလေသူ့အိမ်မှာထားတဲ့တလုံးမင်းညားအခိုးခံရတယ်ပြီးတော့လဲသူ့အိမ်ရှေ့မင်းမွေးမှာရိုက်ခွဲထားပြန်နေပြား နောက်တလုံးကိုဆ ਿਆ ဝန်တွင်ဝိတ်ကသူ့စ ok ေးကန်းมาทားတယ်လीဒီမနဲ့သူ့စေးကန်းနဲ့มาအယုတ်ကလေးကိုရိုက်ခွဲထားတော့သူတွေ့တယ်စေးကန်းနဲ့ညအဖောက်ခံရတာဗောဗျာဒီဆ ਿਆ ဝန်ကတိုင်ချက်လာဖွင့်တော့ကျွန်တော်လည်းတိတ်ပုတ်ပုတ်ဆတ်ဆတ်မတွေ့ရတော့ဘူးဘာတံပိုးကြီးပြစ်စီมาမຢູ່ပဲဒီအယုတ်ကလေးတွေကိုခိုးပြီးရိုက်ခွဲတာကပုံမှန်အဖြစ်ဘာမှမဟုတ်ပြီမြဲခုကနည်းရက်စက်တိုက်ဖြစ်လာပြီဒါမဲ့ကျွန်တော်ထင်ပါတယ် ລາວນ ᱮ ເວປີຕົວมาပါລູຈົນເຖິງແຕ່ໄດ້ປີຕົວຂຶ້ນເນາະວ່າມາຄົ້າແນ່ເຖ່ບໍ່ມາລູບໍ່ລະດາຈັ່ງແລ້ວສົ່ງຕ້ອງຈີ້ບໍ່ປ ્યો ເຕບໍ່ປ ્યો ເຕຊຶ້ງເຈີດີດາເວບໍ່ລູເລຈົນປ ્યો ວ່າເສີວິນຊາຍາຍາມິດເຕີຮູເສີວິນຊາວ່າແລສະເຣດອະຍົກຄູດາກະວ່າມາບໍ່ເຮົາໄປແມ່ຄູປີດໍອນີ້ນາມາໄປຄ້ວຍກະດາກະວ່າທູ້ຊັ້ນໃດອ້າຍມາຄູແດອະຍົກກູອະພຽງຍົກມາໃຫຍ່ຄ້ວຍດາກະວ່າລູດີນູ້ စည်းကံကအယုတ်ကူကြတော့အထဲမှပဲရိုက်ခွဲတယ်ဆိုတာစီကံကညဘက်ဆိုတော့လူမရှိဘူးမဟုတ်လားဒီတော့ခိုးတဲ့လူရဲ့အ धिक အပြည့်ချက်ကအယုတ်ကူရိုက်ခွဲပြီးကြည့်ချင်တာပဲဒီအချက်ကပဲကျွန်တော်တို့နောက်ပိုင်းကောင်းကောင်းအသေးဝင်လိုက်မယ်ထင်တယ်ဒါနဲ့ခုအယုတ်သုံးယောက်လုံးကဟက်ဆန်ပြလိုက်ကဝေတာကြီးပဲနော်ဟုတ်တယ်ဗျမစ္စတာဟောင်းတန်ဘိုးကလည်းပေါင်90လောက်ပဲတန်တယ်ကောင်းပြီလေလက်စထရိတ် ခင်ဗျားတွေးတလူဒီလောက်နေပဲပြီးသွားရင်တော့လဲပြီးだဗาะတခွတ်ခုထူးရင်တော့လဲကျွန်တော်စီချက်ချင်းအကြောင်းကြာတော့ကောင်းပါပြီမစ္စတာဟောအဲ့ဒီနေ့ညတော့လန်ဒန်ကဘန်ဂျွန်ဆင်ဆိုတဲ့ဂျာနယ်လစ်တယောက်ဟာသူ့ရဲ့အိမ်အပေါ်ရက်စာကြိခန်းနေမှာသူ့ရဲ့စာမူတွေဖတ်ပြီးတော့စစ်စစ်ရင်ညတော်တော်နှက်သွားပါတယ်ညတန ਾਈ ခန်းမှာတော့သူလည်းသပွဲပေါ်မှောက်အိပ်လိုက်ပြီးခဏအကြာမှာပဲဖျောင်းနိုင်ပြီလဲငိမ့်သွားပါတယ် ညကနဲ့နဲ့နဲ့အတန်ကတိတ်ဆိတ်လို့နေပါလေ။ဟဲ့ဘလို့အတန်ပါလဲ။လူអော်တဲ့အတန်ပဲ။တော်တော်ထိတ်လန့်မှုកោមកម្លា។ဒီလူអတန်မျိုးတစ်ခါမှမကြားဘူး။အတန်ကသူ့အိမ် áo ထက်ကနေထွက်လာတာဖြစ်ပုံများနေတဲ့အတွက်ဖញောင်းနိုင်မီឈုံပြီးတော့သူ့လဲអបေါ်ដက်ကဆင်းလာပါတယ်។ áo ထက်မှာတော့អេងដកမာជីပွင့်လို့နေပြီးသူ့လဲទ្រិជីជីថាပြီးတော့ដកမာជីណាပြေးသွားပါတယ်។ တကနာရောက်တော့အပြင်ကိုသတိနဲ့ခြေလှမ်းပါရတယ်။ဒီတော့သူ့ရဲ့ခြေထောက်ဟာတစုံတစ်ခုကိုတိုက်မိသွားပါတော့တယ်။တိုက်မိတဲ့အရာကိုသူကငုံကြည့်တော့လူတစ်ယောက်လဲကျနေခြင်းပဲဖြစ်ပါတော့တယ်။သူလဲအလန့်တကြားဖြစ်ပြီးမှအနီးကပ်ကြည့်တော့လဲနေတဲ့သူကရင်ဘတ်မှာဒဏ်ရာနဲ့သေဆုံးနေပါပြီ။ခ ුණ ာကအော်လိုက်တာဒီလူကို။ဒါဆိုရင်သူ့ကိုတတ်တဲ့လူဒီအိမ်ထဲမှာရှိနေမှာမရှိနေလားမသိဘူး။ ဘန်ဂျွန်ဆင်လည်းထိတ်ထိတ်လလန့်ဖြစ်နေရင်အလောင်းပေးမှရှိတဲ့ဓမြောင်ကိုတွေးပါတယ်။ဒါနဲ့သူဟာဓမြောင်ကိုအမှတ်မထင်ကြောက်ယူလိုက်ပါတယ်။အဲ့ဒီအချိန်မှာမိအိမ်တစ်ခုရဲ့အလင်းရောင်ကဘန်ဂျွန်ဆင်ရဲ့လူသေးအလောင်းပေါ်ကိုရောက်လာပါတယ်။မော့ကြည့်လိုက်တော့ကင်းလှည့်တဲ့ရဲသားတစ်ယောက်ဖြစ်နေပါဗျ။အောတန်ချာလို့ဗျဘလိုဖြစ်တာလဲ။ဘန်ဂျွန်ဆင်ရဲ့လက်တစ်ဖက်မှာဖျောင်းနိုင်ကိုကင်ပြီးနောက်လက်တစ်ဖက်ကလူသေးအလောင်းပေးကဓမြောင်ကိုကင်ရင်းတုန်တုန်ယင်ယင်နဲ့ပြန်ပြောပါတယ်။ ကျွန်တော်ဘာမှမလုပ်ဘူးเนาะဒီညောင်ကသူ့ဘေးမှာတွေ့လို့ကြောက်ကြိုင်လိုက်တာပဲဒီတော့ရေသားကမိအိမ်ကိုခြပြီဒူးထောက်ထိုင်လိုက်ပါတယ်ဘန်ဂျွန်စင်စီကညောင်ကိုယူပြီတော့လူသေးရဲ့ရှင်ဘက်ကတံရာကိုလဲជីပါတယ်ဟုတ်ပါတယ်ညောင်ဘာမှမလုပ်ပါဘူးဒီညောင်ကတွေးမပေဘူးနောက်ပြီးတော့သေးတယ်လမ်းပေါ်ကလူလိုက်ဒီကြိုင်နေညောင်မျိုးပဲလူသေးရဲ့ရှင်ဘက်ကတံရာကအမဲလိုက်ညောင်မျိုး ཅ ောင်ရထာတာပဲ ခင်များနဲ့ဘာမှမဆိုင်ပါဘူးရေးသားကပြောပြီးတော့သူ့ရဲ့ခင်ယားကိုအားကုန်မှုတ်ပါတော့တယ်ခင်ယားတန်ကြောင့်အ නී တဝိုက်ကင်းလှည့်နေတဲ့ရဲတွေလည်းရောက်ရှိလာကြပါတယ်နောက်ပြီးတော့ဌာနကိုအကြောင်းကြားပြီးရဲဌာနကနေ Inspector Lestrade ဦးဆောင်ပြီးအခင်းဖြစ်ပွားတဲ့ Banjonsin ရဲ့နေအိမ်ကိုရောက်လာကြပါတယ်မိုးလင်းလို့နင်းပြီးတော့ Inspector Lestrade က Sherlock Holmes ကိုရဲသားတယောက်လှုပ်ပြီးခေါ်ခိုင်းပါတယ်စိုးစိုးစီးစီးဘာလုပ်လဲကွယ် ရှာလော့ဟုံလို့တိုက်ရဲ့ဗာဟီယအမျိုးသမီးကြီးရဲ့ညဉ့်ညူတန်တဲ့အတူတိုက်တကားဖြွင့်တန်တွေကိုရှာလော့ဟုံကြားနေရပါတယ်ဒါကြောင့်မို့အိယာကထားပြီးတော့အခန်းတကားကိုသွားဖြွင့်ကြည့်ပါတယ်တကားဝမှာတော့ရေသားလေးနဲ့အတော်ကြီးရောက်လာပါတယ်စုံတော်ကြီးရေဒီမှာရှင့်ဧည့်တယ်။အော်ကျေးဇူးပါအတော်ရှာလော့ဟုံကရေသားလေးကိုအထဲခေါ်ပါတယ်ဗာဒီအေးကြည့်လို့လဲကွ။ Inspetor ကအခေါ်လှုတ်လိုက်လို့ပါစုံတော်ကြီး جانلی میستر بانجنسن ရဲ့အိမ်မှာလူတက်မှုဖြစ်လို့ပါဗျ။အဲ့ဒါအင်စပက်တာကစုံထောက်ကြီးကိုအသေးတိကြီးခေါ်ခိုင်းလိုက်လို့ပါပဲ။ကောင်းပြီလေ၊တို့လိုက်လာခဲ့မယ်။အဲ့ဒီတော့ရေသလေးလေးပြန်သွားပါရယ်။အိပ်ပျော်နေတဲ့ဒေါက်တာဝတ်ဆန်ကိုရှာလော့ဟ ோம் ကနှိုးပါရယ်။ဟဲ့လူ၊ထပါဗျာ။ကိစ္စအသေးပေါ်လို့တွားအောင်မေ။လိုက်မယ်မဟုတ်လား။ဒေါက်တာဝတ်ဆန်ကအိပ်ချင်မှုတူးနဲ့ထထိုင်ပါရယ်။မာဖြစ်လို့လေမစ္စတာဟ ோம் ရယ်။မာဖြစ်တယ်လို့ထင်လဲ။ခံမှန်းကြည့်ပါလားဝတ်ဆန်။ อีกกานะรอมเนียอินสเปกเตอร์เลสเทรตลาตွားတဲ့ကိစ္စပဲထင်ပါတယ်။อืมခင်မ ्या မဆိုးဘူးပဲတိုးတက်လာပြီ။ Channelic Bandion สินရဲ့အိမ်မှာလူတတ်မှုဖြစ်လို့တဲ့။ Illustrate ကအခေါ်လွှတ်လိုက်တယ်။လူတတ်မှုဆိုပေမဲ့လည်းကျွန်တော်လဲခင်မ ्या ထင်တယ်လို့အယောက်ကလေးတွေအခုခံရတာနဲ့စက်ရုံမေးလို့ထင်တယ်။ကဲမမြန်လို့သွားကြရအောင်။ရှာလောက်ခုံလို့ရောက်သွားတော့မိုးလဲဆင်းဆင်းလင်းနေပါပြီ။ มิสเตอร์บันจุนซินရဲ့အင်္ဂိုရောက်တော့လူတော်တော်များများဟာအိမ်ရှိမှတီးတူပြောပြီးကြိနေကြပါရဲ့။ Inspector ကရှာလခုံးတို့ကိုထွက်ပြီးတော့ကြိုပါတယ်။ဆုံတော့ကြိ။ခင်ဗျားထင်တဲ့အတိုင်းပဲအယုတ်တွေအခိုးခံရတာမပြီးသေးဘူး။အထဲလာဗျာအိမ်ရှင်နဲ့လည်းတွေ့ပြီးတော့စကားပြောရအောင်။အိမ်ရှင်ဘန်จุนဆင်ကတော့တတော်တော်ကိုစိတ်ညစ်နေပုံပေါ်ပါရဲ့။ပြီးတော့ညကသူကြုံခဲ့ရတဲ့အဖြစ်ပျက်တွေကိုရှာလခုံးတို့ကိုထပ်ပြီးပြောပြပါရဲ့။ လူသေးအလောင်းပေးအပ်ထမြောင်ကိုလေ इंस्पेक्ट တော့ကသိမ်းယူထားတာမှုရှာလောက်ခုံးတို့ကိုထုတ်ပြပါတယ်ပြီးတဲ့နောက်တော့ इंस्पेक्ट တော့ကဓာတ်ပုံတစ်ပုံကိုថတ်ပြီးတော့ထုတ်ပြပြန်มาတယ်ဒီဓာတ်ပုံဟာတေသူရဲ့အင်ဂျီအိတ်ထဲကတွေ့တာပဲဗျတေတဲ့သူဟိုတော့ခုအလောင်းစစ်စစ်ဘူးပို့ထားတယ်စွန်တော်ကြီးကြည့်မယ်ဆိုရင်တွေ့ကြတာပေါ့ပြီးတော့မစ္စတာဘန်ဂျွန်ဆင်ကနပိုလီယံအေယုတ်ကိုဟက်ဆန်ပြလိုက်ကနေဝေခဲတဲ့သူပဲ ခုကသူ့အယုတ်လဲအခိုးခံပြီးအိမ်နဲ့မနှီးမဝေးမှာထုခွဲထားတယ်ဒီနောက်တော့သူတို့လဲအိမ်သားကအယုတ်ပိုင်းဆားတွေကိုတေချာကြည့်ပြီးစေးရုံကိုလိုက်တော့ကြပါတယ်အလောင်းကိုကြည့်တော့အသက်30ဝန်းကျင်အမျိုးသားဖြစ်ပြီးနှူဂုံတန်တယောက်ပုံစံပေါ်ပါတယ်ရှယ်လုံဟောင်းက Inspetor စီဟာနေတဲ့ပုံကိုထတ်ယူပြီးတော့ကြည့်ပါတယ်ဋက်ပုံဟာတဝက်ပြဲထားတာပဲဗျာငူရင်းပုံကလူနှစ်ယောက် ਨੇ အထက်ဖြစ်လိမ့်မယ်ဒီတော့ Inspetor ကပြောပါတယ် ဒီပုံထဲကလူကိုခုတေသူကလောက်ကြံမှုစောင့်နေတာထင်နေဗျာပုံထဲကလူကအယုတ်ခူးတဲ့သူဖြစ်ရမယ်သူ့ကိုတေသူကအိမ်အပြင်ကနေစောင့်ပြီးတော့တပ်ဖို့လောက်တာဖြစ်မယ်ဒါပေမဲ့အယုတ်ခူးတဲ့သူကပဲလက်ဦးပြီးတော့ဒီလူပြန်တက်သွားတာဖြစ်နိုင်နေဗျာဒီတော့တပ်ပုံထဲကလူကိုရဲတွေမြင်းလှန်ရှာလိုက်အမိပါတယ်ဘသူဆိုတာရောဖိုင်ထဲမှာရောမှတ်တမ်းနေထဲမှာရောအမြန်ရှာရမယ်ဗျာတွေ့တာနဲ့ဖမ်းမှုပြင်ရမှာပဲ လူသက်သမားမိရင်တော့အယုတ်ခိုးတဲ့သူကိုလဲမိတာပဲလေပွဲသိမ့်မိမှာမဟုတ်လားကဲကျွန်တော်အစီအစဉ်ကောင်းတယ်မဟုတ်လားမစ္စတာဟောင်း Inspector ကပြောတော့ရှာလော့ဟောင်းကပြန်ပြောပါတယ်ကောင်းပါတဲ့လက်စထရိတ်ဒါပေမဲ့လူသက်သမားမိတာနဲ့အယုတ်တခိုးမိတာနဲ့ကတော့မလုံလောက်ဘူးထင်တယ်အိုးမစ္စတာဟောင်းကလဲတရားခံကိုမိမှတော့အယုတ်ခွဲတာလောက်ကစဉ်းစားဖို့လူသေးလိုလား ตุ้หาตุอยုတ်คูพี่รอตุเอิ่มมาเวแททาควยเวควยๆบาอี้จีเลยหุบไปเลสเรทท้าบ่ารอเคะเหมียแลเคะเหมียนี้เคะเหมียหันเนลุบพอจนเราเลจนเรานี้จนเราหันเนลุบมาพี่รอจนเรารู้ตี้ย่าราดิกูอะเช้งจินพะเลจีรอโปมะก้าวมุล่ะก้าวมาได้มิสเตอร์โฮดีนอกดออินสเปคเตอร์เลฐานะกูเปลี่ยนตัวไปชาลโลกคุงเนด็อกเตอร์วัตสันโตเลลอนดอนหมูเรกูถั่วลาแค่จาบาเรคู่เป๋ตัวมะเลมิสเตอร์โฮด็อกเตอร์วัตสันก็ไม่บาเร နပိုလီယန်အယုတ်တွေရောင်းနေဟက်ဆန်ပြတဲ့ကိုသွားမလို့ဗျအဲ့ဒီမှာအယုတ်တွေဗယ်နေုပ်ရောင်းနေတယ်ဆိုတာနောက်ပြီးဘသူတွေဝယ်သွားတယ်ဆိုတာကိုမေးရမယ်ကနေဒန်လမ်းကဟက်ဆန်ပြတဲ့ရောက်တော့မန်နေဂျာနဲ့တွေ့ပြီးရှာလောက်ကအကျိုးအကြောင်းပြောပြပါတယ်ပြီးတော့နပိုလီယန်အယုတ်တွေ ਨੇ ပတ်သက်ပြီတော့လဲမန်နေဂျာကိုမေးပါတယ်ဒီအယုတ်တွေကိုခင်များတို့ပြတဲ့ကလောက်တာတော့မဟုတ်ဘာလားဘသူလာအတွင်းတာလဲဒီတော့မန်နေဂျာကပြန်ပြောပါတယ် အီတလီရွှေပြောင်းလှုပ်သားတွေနေရက်ွက်တိတယ်မဟုတ်လားအဲ့ဒီကဂျယ်ရီလူးဘေးဆိုတဲ့အဖိုးကြီးရဲ့အလို့ရုံကနေမှားယူတာဗျစုစုပေါင်း6ရုပ်ပါပဲဒါနဲ့ရှာလော့ဟောင်ကအဲ့ဒီအရုပ်6ရုပ်လုံးရောင်းပြီးသွားပြီလားဟုတ်တယ်ရောင်းထားပြီးပြီဗျဒါပြင်လဲဘသူတွေဝယ်သွားလဲကျွန်တော်တို့ကိုပြောပြပါလာရှာလော့ဟောင်ကအကူအညီတောင်းတော့မန်နေဂျာကအဲ့ဒါကတော့စျေးရောင်းစာအုပ်ကြည့်ပေးရမယ်ဗျစျေးရောင်းစာအုပ်ကြည့်ပြီးပြောပေးဖို့က ကျွန်တော်တတိယမစ္စတာဟတ်ဆန်ရဲ့ခွင့်ပြုချက်လိုတယ်။သူကဒီနေ့ပြရိုက်ကိုမလာဘူး။မနေ့ညမှပဲခင်ဗျားတို့ပြင်လာခဲ့ပါလား။ဒါပြင်လေဗျာ။မန်နေဂျာကြီးရေခင်ဗျားသဘောနဲ့ပဲကြည့်ပေးလေ။ရှောင်းလုံဟောင်ကပြောရင်းတဲ့ငွေသားတချို့မန်နေဂျာလက်ထဲထည့်ပေးပါတယ်။ဒီတော့မန်နေဂျာကပြုံးပြီးစုံတော်ကြီးတွေဆိုတော့လေကြည့်ပေးရမှာပေါ့လေ။ထိုးခဲ့သူပြောပါတယ်။ပြီးတော့မန်နေဂျာကရုံးခန်းလေးကိုခေါ်သွားပြီးတော့ဘောက်ချာတွေနဲ့စရင်းစာအုပ်တွေကိုထုတ်ပါတယ်။ ဒီယှဥ်ထုတ်လေးတွေကစုစုပေါင်း6ခုပဲ6ခုလောက်ဟာရောင်းပြီးပြီဝေသွားတဲ့သူတွေကပွဲစားကြီး glandford janelic banjonsen ဆီယဝွန်တွန်ဝိပြီးတော့အငှိစားတရားသူကြီး tony parkin သူတို့2ယောက်ကလန်ဒန်ကကြီးပဲအဲ့ဒီအဲထဲမှာမှာဆီယဝွန်တွန်ဝိကနှစ်ခုပဲတယ်နောက်ကျန်တဲ့တစ်ခုကိုဝေတဲ့သူက edinback က mr peter cushion ဆိုတဲ့သုတေသနသမားပဲဗျာ ကဲပါမးသိကျင်နေလဲဆုံတော့ကြည်ကျေစုပါဗျာဒါနဲ့ဒီအယုတ်တွေလောက်တာကရွှေပြောင်းအလုသမားတွေနေတဲ့ရက်ကွက်ကဂျယ်ရီလူးပဲအလုရုံနော်ဟုတ်ပါတွေဗျာကဲကျေစုပဲဒီလောက်သိရရင်ချိန်နဲ့ပါပြီချုပ်တော့ခွင့်ပြုအောင်ရှာလော့ခုံနဲ့ဒေါက်တာဝက်ဆန်လဲဟတ်ဆန်ပြတိုက်ကမန်နေဂျာကိုနှုတ်ဆက်ပြီးတော့ပြန်ထွက်လာပါတယ်ခင်ဗျာလောလောဆယ်ပတ်စံတော့ထွက်သွားပြီနော် वह သူဆိုင်ရင်လည်းလိပ်စာတွေជីဖို့မန်နေဂျာကိုပေးလိုက်တဲ့ပစာံကဘဲတရလူကခင်များကိုလာပေးမှမို့လဲမစ္စတာဟိုးဒေါက်တာဝတ်ဆန်ကရှာလုံဟုံကိုအပြစ်တင်နေပါတယ်။အိုးဝတ်ဆန်ရဲ့ခင်များလဲကျွန်တော်အကြောင်းသိတာနဲ့ကျွန်တော်ကကျွန်တော်စိတ်ဝင်စားတဲ့အမှုဆိုရင်ကို့အိတ်ထဲကငွေဆိုင်ထုတ်ပြီးမရမကလိုက်တဲ့ကောင်ပါဗျ။ထူးဆန်းလို့ပြီးမေးနေသေးတယ်။ကြဲထားပါတော့လေ။ခုကအိမ်ပြန်မလားဗျ။မဟုတ်ဘူးဝတ်ဆန် အိမ်ပြန်လာနေဖို့အချိန်မရဘူးကျွန်တော်တို့ရွှေပြောင်းလောက်သားအီတလီတွေနေတဲ့ရက်ကွက်ကိုတွွာရလိမ့်မယ်အဲ့ဒီမတွွာခင်လက်စထရိတ်စီကပုံကိုအရင်ယူရမေဗျာဗါလဲအခင်းဖြစ်ွားတဲ့နေရာကတဲ့ပုံကမစ္စတာဟ ோம் ဟုတ်တယ်ဗျာအဲ့ဒီတဲ့ပုံယူပြီးတော့ရွှေပြောင်းအလုတ္တမရက်ကွက်ကဂျယ်ရီလူးဝစ်အလုယုံကိုတွွာရလိမ့်မယ်အချိန်ကတော့နဲတယ်ဗျာအဲ့ဒီကပြန်လာပြီးလို့ရှိရင်လဲနောက်တချိန်တွွာရအောင်မယ်ဟာဒါနဲ့မေ့တော့မလို့ ကျွန်တော်စားလေးတောင်ပို့စရာရှိသေးတယ်။ကဲကော်ဖီစိုင်ဖြစ်ဖြစ်ခဏထိုင်အောင်ဗျာ။ပြီးရင်ကျွန်တော်កောင်းလေးတက်အောင်စားပို့ခိုင်းရမယ်။ရှာလော့ဟောင်းကပြောတော့ဒေါက်တာဝပ်ဆန်ကကောင်းပြီလေးခင်ဗျားကော်ဖီစိုင်ခဏထိုင်တဲ့အချိန်ကျွန်တော်သဘေညှက်လို့ရမှာလား။ဒီနားမှာကျွန်တော်ညှက်နေကြစိုင်းရှိနေလို့ဗျာ။ဩရပါတယ်။သွားလေဝပ်ဆန်။ဒါနေဗျမစ္စတာဟောင်းခင်ဗျားကဘဲကောင်းလေးကိုပို့ခိုင်းမှာလေဘသူစီပို့မှာလေစားက อ๋อเบเก๋งเลิ่เล่สรอกดีแลนแลนตะหมุลงมากะอัดจ่าราอัสาติ่เตฌาติ่ติอะหมายิเลตลอดแม่ๆก็จ๋นป้องท่าอะราบ่ดีนี้นาตะไหวมาเลยสิบาเดะเค้ามาใส่เอเล่เอซะเป็นตัวเนี่ยเฮ็อปดีล่ะอะยั้นอีดอไม่จาซีเน่เปียก้าวบีมิสเตอร์ฮองชาลอตฮองกะคอฟฟี่ไซม์มาสาเยีนี่จิงมาลูติ๊อกกะชาลอตฮองโกสาตะซองลาไปบาเดะชาลอตฮองกะลาไปได้สากูพ่นผัดปิ๊ดออโทดูเน่สกาอะเน่เง่บยอบีขณะจามารอ စပင်းညက်ဆိုင်ကဒေါက်တာဝက်ဆန်စီကိုဝင်လာခဲ့ပါတယ်မပြေးသေးဘူးလားဗျာဝက်ဆန်ခဏလေးပဲဆောက်ပါမစ္စတာဟ ோம் ကျွန်တော်ပြေးစရာရှိတဲ့ဆာလေកောင်လေးတယောက်နဲ့ပို့ခိုင်းလိုက်ပြီပြီးတော့ကော်ဖီဆိုင်မှာထိုင်နေတော့ကျွန်တော်စီလည်းစာတစောင်ယောက်လာတယ်ဗျာဒါကတော့နောက်မှပြောပြမယ်လေဒေါက်တာဝက်ဆန်စပင်းညက်ပြီးတဲ့နောက်တော့စကော့တလန်ရဲကအင်စပက်တောစီကိုနင်းထားခိုင်းပြီးတော့တွားကြပါပါတယ် ရှယ်လိုဟောင်းတို့ကရဲဌာနကိုရောက်တော့ Inspetor ကဝန်တာအာရပြောပါတယ်ဓာတ်ပုံတွေကလူကိုတော့တိရပြီ Mr. ဟောင်းအီတလီကနေပြောင်းလာတဲ့ဘက်ပူတွေဒီကောင်ထောင်ချနေတာကနေလွတ်လာတာမကြသေးဘူးခုတော့ဒီကောင်ကိုရအောင်ဖမ်းပြီးထောင်ထဲပြန်ထည့်ပြန်ထည့်ပြန်ရတာပေါ့ဗျာတည်တဲ့သူကဘက်ပူကိုတတ်ဖို့ဓာတ်ပုံတွေတကွာလိုက်ရှာနေတာပဲသူတို့ချင်းယန်ညှိုးရှီလို့လာတစ်ခုခုပဲမချိန်က်လို့ဘက်ပူကိုတတ်ဖို့လုပ်တော့ဘက်ပူကပဲလက်ဥသွားတယ်လीဒီလောက်ဆိုရင်အမှုကပြီးနေပါပြီ တရကံပဲပူမိအောင်ဖမ်းဖို့ပဲလို့တယ်တဲ့သူတို့တော့စစ်စေးနေတော့မယ်ဗျအတီးမပြုတ်ရသေးဘူးကျွန်တော်တို့ကအခုစပြီရှားကြတော့မှာလေမစ္စတာဟောင်းအိမ်ပြန်နားလိုက်ပါအောင်ဗျာပဲပူဖမ်းမိရင်အကြောင်းကြားလိုက်ပါမယ် इंस्पेक्ट တော့ကပြောတော့ရှားလဟောင်းကခင်မယားကပဲပူကိုဘယ်မှာဖမ်းပါလဲဒီလိုမေးတော့ इंस्पेक्ट တော့ကကောင်းချက်ကုတ်ပြီးတော့ပြန်ပြောပါတယ်ဒါတော့ဗျာဓာတ်ပုံရှိနေတာပဲရှားဖို့မခက်ပါဘူးကောင်းမီလက်စစ် ခင်ဗျားဒီညညနေကျွန်တော် ਨੇ လန်ဒန်မြို့စွန်ကိုလိုက်ခဲ့ပြီပါလားပြီးတော့ဒီတဲ့ပုံလေးလည်းကျွန်တော်ခဏငှားရှာလဟုံးကပြောတော့ Inspetor ကဟာဒါတော့ပြေးလိုက်လို့မဖြစ်ဘူးကျွန်တော်ရဲတွေကိုပုံတူပေးထားပြီမြေပုံအစ်စ်ကိုကျွန်တော်ခြင်ပြီးရှာဖွေဖန်းစီရမယ်မငှားနိုင်ဘူးဗျတဲ့ပုံငှားဖို့ကို Inspetor ကငြင်းပါတယ်ဒီတော့ရှာလဟုံးကလည်း Inspetor ကိုထပ်ပြီးပြောရပြန်ပါတယ်ခင်ဗျားရှာတာတည့်ရနောက်ကျလို့ဘာမှမဖြစ်ဘူးလက်စတိတ်ရဲ့ခင်ဗျားကျွန်တော်တဲ့ပုံငှား ပြီးတော့ညက်နေတဲ့မျိုးစုံကိုလိုက်ခဲ့ခင်ဗျားဖန်းကျင်နေတဲ့ဘေပူကိုဖန်းမိဖို့များပါတယ်ခင်ဗျားအချိုးမရုပ်စီရပါဘူးစိတ်ချစမ်းပါလက်စထိတ်ဒီလိုပြောတော့ inspect တော့ lestrate လဲခဏစင်စားပြီးဘေပူရဲ့တပ်ပုံကိုရှာလုံဟုံကိုပြပါတယ်ရှာလုံဟုံကတပ်ပုံကိုသူ့ရဲ့အင်ဂျီအိတ်ကတ်ထဲထည့်ပြီးကလန်းလန်းသွားပြီးတော့စာတံဆောင်ထည့်ရပါတယ်ပြီးတော့ inspect တော့ကိုအဲ့ဒီစာပေးပါတယ် lestrate ရေးအတင်းဘက်ကိုပို့လို့ပြဒီစာကိုရေးထားတဲ့လိပ်စာအတိုင်းခြေနှံ့ပို့ပေး က <ion> ျွန်တော him, That, ်ကဂျယ်ရီလူဝစ်အလုတ်ရုံကိုတွားပြီးတော့ညနေအမှီပြန်လာမယ်။ကျိန်းနိုင်အောင်တွားဖို့မမိတော့ဘူး။ခင်ဗျားပဲပို့ပြီးတော့ပြီးရင်ညနေ6နာရီအတည်းအိမ်မှာပဲခင်ဗျားကျွန်တော်တို့ကိုစောင့်နေ။ဟုတ်ပြီလား။ကျွန်တော်နဲ့ဒေါက်တာဝက်ဆန်တွားလိုက်အောင်မယ်။ကဲတွားပြီပြုတ်။ရှာလောက်ခုံနဲ့ဒေါက်တာဝက်ဆန်လည်းမြင်းထားကားပြီးတော့အီတလီရွှေပြောင်းလောက်သားနေဌာင်းနဲ့ရက်ကွက်ကိုတွားကြပါတယ်။အဲ့ဒီရက်ကွက်ကိုရောက်တော့ဘဲပို့အလုတ်လုတ်ခဲ့ပြီးရယ်ရီလူဝစ်အလုတ်ရုံကိုရှာဖွေပြီးတွားကြပါတယ်။ အလို့ရုပ်ပိုင်းဆိုင်ဂျယ်ရီလူဝစ်ကတော့ခက်အေးအေးပုံစံရှိပါတယ်ဒါပေမဲ့ရှာလော့ဟ ோம் ਨੇ ဒေါက်တာဝစ်ဆန်လာပြီးတော့ဘဲပူအเจ้าမေးတာကိုသူကတိတ်ပြီးသဘောမချပါဘူးကျွန်တော်တို့ကရဲရေမဟုတ်ပါဘူးအလို့စုံတော့တွေပါပဲဘဲပူဆိုတဲ့လူတရားဦးလေးစီမှာအလို့လှုပ်သွားတယ်လို့ကျွန်တော်တို့သိထားတယ်ဗျဒါကြောင့်နိနေပါပါမေးမြန်းယူပါပဲရှာလော့ဟ ோம் ကပြောပြီးတော့ဘဲပူရဲ့ဓားပုံကိုထုတ်ပြပါတယ်မစ္စတာလူဝစ်ကဓားပုံကိုတေ့ချာကြည့်ပါတယ် ဟုတ်တယ်ဓာတ်ပဲပူပဲသူကပြီးခဲ့တဲ့နှစ်ကဓာတ်ထိုးမှုနဲ့ထောင်ကျသွားတယ်အဲ့ဒီတုန်းကလေလမ်းပေါ်မှာဓာတ်ထိုးမှုဖြစ်ပြီးတော့တခြားအောင်မပြေးပဲကြောက်အလုံယုံကိုပြန်ပြေးလာတယ်လीပြီးတော့အခန်းတစ်ခုထဲဝင်ပုန်းတယ်ရဲတွေကတံခါးဖြတ်ပြီးတော့ဒီကောင်ကဖမ်းသွားခဲ့တာပဲအလကားနေရင်ကြောက်အလုံယုံအမှုပတ်အောင်လုတဲ့ကောင်လေခုဘာဖြစ်လို့လဲမစ္စတာလူးဘစ်ကမေးတော့ရှာလော့ဟောင်ကလောလောဆယ်တော့ဘက်ပူကိုလူတတ်မှုတန်ရရရှိလို့ရှာနေတာဗျာ हा ဒီက <laughs> ောင်ထောင်သွားထွက်တာမကြသေးဘူးခုထတ်ပြီးအမှုဖြစ်ပြန်ပြီဗောလေဒီတစ်ခါတော့ကြောက်အောင်လုံအောင်ဒီကောင်မလာပါစေနဲ့ဗျာခုထိတော့မလာသေးပါဘူးပြီးတော့ဒီမှလဲ तू อ่ะမနေတော့ဘူးလေဟုတ်ပါရဲ့ ኡ လေးခုကလည်းတခြားသိချင်တာလေးတွေရှိလို့ပါဗျာလန်ဒန်ကဟတ်ဆန်ပြလိုက်ကူ ኡ လေးကနပိုလီယံအယောက်၆ယောက်အတွင်းနေတယ်လို့ပြောတယ်အဲ့ဒီအယောက်လေးတွေကိုဗပုထုတာ ኡ လေးကိုတိုင်လားဒါမှမဟုတ်ဘသူကထုတာလဲပြောပြပါလား shallo nga mee ba de อ๋อအဲ့ဒီအယုတ်လေးတွေကဘက်ပိုဓာတ်ထိုးမှုနဲ့ထောင်မကြင်နောက်ဆုံးလောက်သွားခဲ့တာပဲဒီကောင်အရေးချင်းတော့ရှိတယ်ဗျသူ့လက်ရအယုတ်လေးတွေကတော်တော်ကောင်းတယ်သူကြိုက်လည်းများတယ်ဒါပေမဲ့လည်းအရေးချင်းရှိပြင်မဲ့လူမိုက်လူလိုဘာလူလိုနဲ့အလုပ်ကိုတေးချမလုပ်ဘူးလေอ๋อအဲ့ဒီတော့ဟက်ဆန်ပြတိုက်ကိုတွင်းနဲ့နပိုလီယံအယုတ်6ယုတ်လုံးကဘက်ပိုလုတ်ခဲ့တာဗောဟုတ်တယ်ကွာ ဒါဖြစ်ရင်ဘက်ပူရဲရီဖန်းတော့ဟာတူပင်ပြေးခဲ့တဲ့အခန်းကိုကျွန်တော်ဥလေးလိုက်ပြပါလားရပါတယ်တုံနဲ့လိုက်ခဲ့လေမစ္စတာလူးဘစ်ကဥဆောင်ပြီးတော့အခန်းတခန်းကိုခေါ်သွားပါတယ်ဒီအခန်းပဲဗျအဲ့ဒီတော့ကဘက်ပူပြေးဝင်လာတာလေတံခါးကိုပလိတ်တီးရဖြတ်ပြီးတော့သူ့ကိုဖန်းသွားခဲ့တယ်လွတ်ရလွတ်ကြောင်းမပြေးဘဲနဲ့ဒီလိုထွက်ပေါက်မရှိတဲ့အခန်းထဲကိုအထဲကကျက်ချပြီးနေတာပလိတ်တီးရအလွယ်ပဲတံခါးဖြတ်ပြီးဖန်းသွားတာပေါ့ရှယ်လော့ဟုံလည်းအခန်းထဲတကွာအထဲကအယုတ်တွေကို တိကျဆေးရံအောင်ကြိပါရတယ်။ကဲဒီလောက်ဆိုရပါပြီဦးလေး။ခုလောကိုគូនីបីតောင်းចេសុទេมาတယ်။ကျွန်တော်တို့ခွင့်ပြုបအောင်။ Mr. Louis ကိုနှုတ်ဆက်ပြီးတော့ Sherlock Holmes နဲ့ Dr. Watson លេមានអថាងាពីធុរនីអេងងូပြែឡាបារដែរ။អេងងូយកတော့ឆោណៃជីចោននេះបាពី။ Inspector ក៏တော့ឆោណៃអតិទេកាយកနေតាមូអខាននេះក៏អទិនយកលុនីបាពី။ Sherlock Holmes နဲ့ Dr. Watson លេអខានក៏ឡាទេអាខាមកដកាសេតថាលុអថេក៏នេនេហពីជីလိုက်បារ inspector ကစောင်းရတာပြင်းကြီးညင်ွယ်ဟန်နဲ့အခန်းထဲကရှားလော့ခုံရဲ့မှတန်းအချို့မတိမတာဖြွင့်ပြီးဖက်နေပါဗျာဒီတော့ရှားလော့ခုံနဲ့ဒေါက်တာဝက်ဆန်လဲအနောက်ကလှလှပြန်စုတ်သွားပြီးမှဇကားရီအကြေကြီးပြောပြီးအခန်းတကားဝကိုပြန်လျှောက်လာကြပါလေခုနကအချိန်ဒီမှာအထဲဝင်လိုက်ရင်တော့ inspector တော်တော်ပဲရှက်သွားပါလိမ့်မယ်ခက်လန်းလန်းနဲ့ကနေရှားလော့ဟုံတို့ဇကားတန်တွေကြားရမှ inspector လေးစအုပ်အ мян ပိတ်ပြီးဟန်မပြက်ပြန်ထိုင်နေပါဗျာ ပြီးတော့ရှာလော့ဟောင်းတို့လည်းအထဲဝင်လာကြပါတယ်မစ္စတာဟိုးနောက်ကျတယ်ဗျာ6ညကြော်နေပြီဟုတ်တယ်လက်စ်ရိတ်ကျွန်တော်တို့လည်းအမြန်လုပ်တာပဲဒါဘီမဲ့ပြဿနာမရှိပါဘူးခုကျွန်တော်တို့တောင်းရောလန်ဒန်အစွန်ကရက်ကွက်တခုကိုသွားကြရမှာပဲဗျရှာလော့ဟောင်းကပြောပါတယ်ဒါနဲ့အင်စပက်တာကနေပါဦးစုံတော့ကြီးခုတတိယလုံခင်ဗျာဘာတွေသိခဲ့ပြီးပြီလဲဒီတော့ရှာလော့ဟောင်းကအင်စပက်တာကိုပြောပါတယ် ကျွန်တော်တို့ကအယုတ်တွေမှာလုတ်တယ်ဘယ်သူလုတ်တယ်ဆိုတာသိခဲ့ရပြီဗျာဒီတော့ Inspector ကအနေအငယ်ပြုံးပြီးတော့ဒီအယုတ်တွေမှာလုတ်တယ်ဘယ်သူလုတ်တယ်ဆိုတာသိရဖို့อ่ะဗာအေးကြည့်လို့လဲ Mr. Holmes ကျွန်တော်ဆိုရင်လူသက်သမားဘက်ပူဆိုတာသိနေပြီတည်သူကဘယ်သူဆိုတာလည်းမကြခင်သိရတော့မယ်လူသက်သမားကိုဖမ်းဖို့အတွက်စလှှှားနေပြီဗျာအဲ့ဒါကို Mr. Holmes ကအကူအညီတောင်းလို့တာဒီလာဆောင်နေတာပဲကျွန်တော်စိတ်တင်မြ စွန်တော်တီဒီတစ်ခါတော့နည်းနည်းလွဲနေပြီထင်တယ်เนาะ इंस्पेक्ट တော့ကပြောရင်းနေပြုံးရယ်နေပါတယ်ကဲလက်စထရိတ်ရေခင်ဗျားကျွန်တော်တို့เนี่ยไลခဲလို့လုံးဝအကျိုးရှိစေရမှာကျွန်တော်တေချာပေါ့အာမခံတယ်ခုလိုတော့စေတွားကြဆိုရှာလော့ဟောင်ကထိုကဲသူ့ပြောပြီး इंस्पेक्ट တော့ကိုခေါ်ပြီးတော့သူတို့၃ယောက်တိုက်အောက်ကိုဆင်းသွားကြပါတယ်အဲ့ဒီနောက်တော့မင်းယတာငါးပီလန်ဒန်မြို့စုံကရက်ကွက်တစ်ခုကိုသွားပါတယ်မင်းယတာစီနေတုန်းမှာဒေါက်တာဝက်ဒဆန်ကရှာလော့ဟောင်ကိုမေးပါတယ် ခင်မရမြင်းရထားငှားကားတွေအတော့ကုန်နေပြီနော်။သွားရတဲ့ခရီးတွေကအဝေးကြီးတွေ။ဟန်ဆန်ပြတိုင်းမှာတော့ငါလည်းမန်နေဂျာကိုငွေပေးခဲ့ရတည်တယ်။ဘေးတရလူကခင်မရကိုလာပြီးဒီစရိတ်တွေပေးမှာတော့။ဒေါက်တာဝက်ဆန်ကမေးလာတော့ရှာလော့ဟောင်ကလည်းခင်မရကလည်းလေမနက်ကကျွန်တော်ဖြည့်ပြီးပြီပဲ။ထပ်ပြီးဖြည့်ရအောင်မလား။ဒီလိုပြန်ပြောတော့ဒေါက်တာဝက်ဆန်လည်းနှုတ်ဆက်သွားပါတယ်။ရှာလော့ဟောင်ကတော့ဒေါက်တာဝက်ဆန်ကိုကြည့်ပြီးပြုံးလို့နေပါတယ်။ တန်နေးလက်စထရိတ်ကျွန်တော်တို့ဒီညသက်ခုန့်ဖမ်းရမယ်ရှာလော့ဟောင်ပြောတော့ इंस्पेक्ट တော်ကတိတ်တော်လေမအံဩပါဘူးဒါပေမဲ့လေရှာလော့ဟောင်ပြောတဲ့ဇာတ်ပေါမှာအယုံအကြည်လဲတိတ်တော်မရှိလာပါဘူးဘယ်သက်ခုန့်ဖမ်းမှာလဲမစ္စတာဟောင်ဘယ်ပူလားဟုတ်ပါလက်စထရိတ်ခင်ဗျားလည်းနည်းနည်းတော့သတိရှိပါစေနော်ဝပ်ဆန်ဘယ်ပူကလွယ်လွယ်နဲ့အဖမ်းခံမယ်လူမျိုးတော်မဟုတ်ဘူးအိုးလွယ်လွယ်အဖမ်းမခံရင်ကျွန်တော်လက်တီစာမိသွားမှာပေါ့ ဒါနဲ့ခင်များဟာတေချာလို့လာဆောင်တော့ကြည်။ Inspetor ကစကားဖြတ်ပြီးဝင်ပြောပါတယ်။ဒီတော့ရှာလော့ဟုံကဘယ်ပူရဲ့တဲ့ပုံတော့ခင်များလူကြည်ထားပါဗါတယ်။တဲ့ပုံဆိုတာကတော့လူတယောက်ရဲ့အလုံးထယ်ကိုတခြားသူနဲ့ရှင်ပြီး ཡ ိုက်မှအတိအချာချာပုံလွှင်တာမျိုးလေ။တယောက်ထဲပုံဆိုရင်အပြစ်မှလူထွားလားတေးလားအတိအကျခန့်မှန်းလို့မရဘူး။တဲ့ပုံကိုကြည့်အောင်လို့နဲ့ဘယ်ပူကိုရှော့မတွေ့စီခြင်းဘူးဗျာ။ ဒီကောင်ကအပြင်မှာသူ့အရက်ကကျွန်တော်တို့၃ရောက်လုံးတစ်ခါကိုကောင်းတလုံးပုံမြင့်နေခန္ဓာကိုယ်ကလည်းဒီလောက်မြင့်နေအရက်ကိုယ်တော်ပုရထင်ရလောက်အောင်ကိုတော်တော်ကြီးကြီးမတုတ်ခိုင်နေပြဒါကြောင့်ရှော့မတွက်စီခြင်းမူတနက်နဲ့ချိန်မီဖန်းလို့လွယ်လွယ်အဖန်းခိုင်ပြည်တနာမရှိဘူးဒါပေမဲ့သူ့မှာလည်းတနက်ပါခြင်းပါနေတာပဲလေဒါကြောင့်သတိလေးတော့ထားပြညမှောင်တဲ့အချိန်မှပဲရှားလောက်ခုံတို့လေသူတို့သွားလို့ရတဲ့လန်ဒန်အစွန်ဖြားကလူနေရက်ွက်ကိုရောက်လာပါတယ် လုံးချင်းအိမ်လေးနဲ့ဖွဲ့စည်းထားတဲ့ရက်ကွက်ဖြစ်ပြီးတော့တအိမ်နဲ့တအိမ်ခြံတွေချပြီးအလန်းဝေးပါတယ်။ခြံတစ်ခြံရှေ့ရောက်တော့ရှာလုံဟောင်ကခြံတံခါးနာချင်းကတ်သွားပါတယ်။ခြံတံခါးတော့မခတ်ထားလို့အလွယ်တကူပဲ။မောင်ကြီးခုံဝင်ပြီးတော့ခြံတောင်းကအပင်ချို့ကို꽹့ပြီးဝင်သွားပါတယ်။ဒေါက်တာဝက်ဆန်နဲ့ Inspector လေးဘာမှသတိကြမသိပဲအနောက်ကလိုက်လာပြီးတော့တစ်ပင်အကွယ်မှာပုံရှိုး꽹့ရှိုးထိုင်ကြပါတယ်။ညကတဖြည်းဖြည်းနဲ့လာတော့နှစ်ထပ်အိမ်ကြီးကလည်း မီရီအကုန်ငိင်းလို့မှောက်မဲနေပါတယ်။သူတို့ဆောက်နေရင်ねတော်တော်ကြာတော့ Inspector တော့ကစိလေထုတ်တောက်ပူကြံပါတယ်။မလုပ်ねလက်စရေး။ဘာမှမလုပ်ပဲတိတ်တိတ်လေးခဏဆောက်ကြာတာပေါ့။ရှာလုံဟောင်းကပြောပြတော့ Inspector တော့ကစိလေကိုပြန်သိမ်းလိုက်ပါတယ်။မောင်မောင်မဲမဲねတစ်ပင်ねပန်းကြုံတချို့ကြာမှာချင်ကိုက်တဲ့ဒံကိုလဲအနှဲငယ်တော့ခံနေကြရပါတယ်။ဒီလိုねညားက net တီထက် net လာပါတော့တယ်။ခင်ဗျာတေချာရဲ့လာ Mr. ခုထိလေဘာမှမပေါ်လာသေးဘူးเนาะတေးချလောက်ပါတယ်လက်စရေးနည်းနည်းသီးခံလိုက်ပါအောင်ဒါနဲ့အတန်နည်းနည်းကြားတယ်ဗျจอတာဝက်ဆန်ကဝင်ပြောပါတယ်ဟုတ်တယ်လာပြီတဲ့နူတို့၃ယောက်သားအသက်ရှူဖို့မေးလောက်အောင်အတန်လာရဟုစိတ်အာယုံနားမျက်စိအကုန်လုံးဆွင်ပြီးမျောနေကြပါတယ်စိတ်ထားတဲ့ခြံတကားကအတန်မထွက်ပဲဟာလာပြီးတော့မတဲကြဲတဲ့အရေးတစ်ခုဟာခြံင်းကိုဝင်လာပါတယ် ไอ้ไอชะกะแชนเน่กะนี่ฉี่พ่อบิรอไอ้จีอีนี้กูตึกตใสชิ้งกะบ่าเด๋๋ย๋นาวดอไอ้หลุยไอจีกะปริญหมั่นตะคูนามาอ่อจาแย่หนีบีมาปริญหมั่นกูละกะตะซงตะคูเนะตะแช่ถุไลบ่าเด๋ชาลอฮงโนเลอตันจาบีปริญหมั่นบีกูจี้เนยเนไอ้หลุยไอย่หาปริญบ๊อกตกาพ่นบีอะคันเน๋วนต๊าบ่าเด๋คณะจารออะคันเนมาผญ้องน่านบีลิ้นถั่วละบ่าเด๋เก๋จนเราไอ๋เนะปูบีหนี้หยองต๊าซู သူပြန်ထွက်လာတာနဲ့အရေးကြီးကြီးပြီကျွန်တော်အချက်ပြมาဝင်လုံးတော့မမောင်မဲမဲနဲ့တနတ်နဲ့ရမ်းပြီးပြစ်ပံလို့တော့မဖြစ်ဘူး9မိနစ်လောက်အကြာမှာပဲအခန်းထဲကဖျောင်းနိုင်ပြီးငိမ့်သွားပြီးတော့အထက်ကလူလည်းပြန်ထွက်လာပါတယ်ဂျော့တာဝက်ဆန်เนี่ย इंस्पेक्ट တော့လဲဒီလူကိုဖမ်းဖို့ရှာလော်ဟုံးရဲ့အချက်ပြတာကိုစောင့်နေကြပါတယ်ရှာလော်ဟုံးပြောသလိုပဲဒီလူကထောင်ထောင်မောင်မောင်တော်တော်ချမ်းချိုင်တဲ့လူတယောက်ဖြစ်ပါတယ် သူကအိမ်နဲ့အတော်လှလှန်ရောက်တော့အတင်းပါလာတဲ့ဖျောင်းနိုင်ကိုမီးထုံးပြီးညကြီးပေါ်စိုက်ပါတယ်။အယောက်ကိုမြေပေါ်ချပြီးတော့တူနဲ့ထုခွဲပါတယ်။အယောက်ကတော့ဒီအိမ်ထဲကနေသူခိုးယူလာတဲ့နပိုလီယံရုပ်ထုလေးပဲဖြစ်ပါတယ်။အဲ့ဒီအချိန်မှာရှာလော့ဟုံအချက်ပြလို့ရှာလော့ဟုံကဂျန်နှောင်လုံးကသူ့စီကိုပြေးပြီးခုန်အုပ်လိုက်ပါတယ်။၃ယောက်လုံးအတင်းဝိုင်းချုပ်ပြီးနောက်တော့ Inspector ကလက်ထိတ်နဲ့အမြန်ခတ်လိုက်ပါတယ်။ဖျောင်းနိုင်မီကလူပိပြီးငိမ့်သွားလို့ ရှာလဟောင်ကသူ့မိကျင်နဲ့ဖင်ရောက်နိုင်ပြန်ထုံးပြီးပေချကြီးလိုက်တော့ဖမ်းမိထားတာကအီတလီသားဘက်ပူဖြစ်နေပါတယ်။ကဲခုလူမင်းအောင်အယုတ်ခိုးမှုတွေရယ်လူတက်မှုတွေ ਨੇ ဖမ်းလိုက်ပြီးအေးအေးစိစိသာလိုက်ခဲ့ပြီးတော့ Inspector ကဘက်ပူကိုပြောပါတယ်။အဲ့ဒီအချိန်အင်္ဂကြီးစီကနေမီးရောင်တွေထွက်လာပြီးတော့အိမ်ဒဂမာကြီးပြွင့်လာပါတယ်။ဘယ်လိုလဲစုံထောက်ကြီးအဆင်ပြေရဲ့လားအိမ်ထဲကထွက်လာတဲ့သူကငိမ့်စားတရားသူကြီးတိုနီပါကင်ဖြစ်ပါတယ်။ အဆင်ပြေပါရဲ့ဗျခုလိုပူပေါင်းကုညီတော်အရန်ဂျେဇုတင်ပါれရှာလဟုံကဂျେဇုတင်ကြောင်းပြန်ပြောတော့တရားသူကြီးကဖမ်းလို့လဲပြီဆိုတော့ဂျုံတော့အေးအေးစစ်စစ်အထဲဝင်ပြီးတောက်သွားကြပါအောင်နေပါစေ Mr. Parker ဂျେဇုတင်ပါれကျွန်တော်တို့စကော့တလန်ရက်ကူပဲပြန်လိုက်ပါမယ်ကျွန်တော်ပြောထားတဲ့မြင်းရထားအကူညီလေးတော့ပေးပါအောင်ဗျရှာလဟုံတို့ကတရားသူကြီးရဲ့မြင်းရထားနဲ့배ပိုးကိုတင်ခေါ်လာပြီးတော့စကော့တလန်ရက်ကူသွားကြပါလေ ခဏရောက်တော့ဘက်ပူကိုစစ်မိကြပြီပဲသူကဘာတခုံးမှမပြောပဲဖြစ်လို့နေပါတယ်မင်းကကောင်းကောင်းမို့လို့မရဘူးလားကွာမင်းတက်လိုက်တဲ့သူကဘာတူလဲဘာဖြစ်လို့တက်တာလဲဘက်ပူကတော့တခုံးမှမဟဘီအံကျိတ်ပြီးတော့သာရှိနေပါတယ်ဒါနဲ့ရှာလုဟုံးကလောလောဆယ်မေးမနေပါနဲ့လက်စတိတ်သူ့တို့ရောအချင်းထောင်နဲ့ထេរထားမှာမဟုတ်လားဟုတ်တယ်မစ္စတာဟုံးမနေ့ကမှတပြေးကြကြစစ်မိမယ် ကောင်းပြီလက်စထိတ်သူမပြောလေပြဿနာမရှိဘူးကျွန်တော်အားလုံးသိထားပြီပြီဒါကြောင့်ခုသူဘာမှမပြောလေနောက်တော့ပြောလာလိမ့်မယ်သူအစည်းအဝေးညပြတ်မှာဆိုလို့ခုလို့ထုံမပြောပဲတင်းခံနေတာဗျကျွန်တော်ကသိထားပြီပြီခင်ဗျအပြင်မှန်ခံမနေတော့ခုကျွန်တော်တို့ပြန်အောင်မယ်ရှာလော့ဟောင်းကပြောပြီးတော့ရဲဌာနအပြင်ကိုထွက်လာပါတယ်အင်စပက်တာကလည်းလိုက်ထွက်လာပြီးတော့ရှာလော့ဟောင်းကိုမေးပါတယ်ခင်ဗျဘာတွေသိထားလို့လဲမစ္စတာဟောင်းကျွန်တော်ကိုပြောပြအောင်လိ ပြောမယ်ဗျဒါပေမဲ့အကုန်ပြီးဆုံးပြီမှပဲပြောချင်တယ်မနာဖြန်ညက်နေဆိုဒီကိစ္စပြီးပါပြီမနာဖြန်ညက်နေကျွန်တော်အိမ်ကိုလေးနိုင်အရောက်ခင်ဗျာလာခဲ့အကုန်သိစေရမယ်ဟုတ်ပြီလားပြီးတော့ကျွန်တော်ဘော်ရာတီဝတ်ဆန်လဲမနာဖြန်ညက်နေမှာပဲတခါနဲ့နားထောင်ပါတော့အော်နောက်ပြီးတော့လက်စတိတ်ရယ်ဘက်ပိုတက်လိုက်တဲ့သူကအီတလီသားပီထရိုပဲသူ့အဖေဗေနူချီကမနာဖြန်တော့လာပါလိမ့်မယ်ဗေနူချီလည်းအရန်ဝန်းနေနေတယ်လေ တူတာအလောင်းကိုမကြည့်ရဘူးဖြစ်နေတယ်။ဒါပေမဲ့အလောင်းကိုအတီးပြုတ်ပေးဖို့အတွက်မင်းအဖျံတော့ venue chief လာပါလိုက်မယ်။ရှာလော့ဟောင်ကပြောတော့ inspector နဲ့ doctor watson ကအံ့ဩကြပါလေ။ခင်ဗျားတိရရဲ့နဲ့ဘာလို့ခုမှပြောတာလဲဗျာ။ဒီမှာအသက်ခံရတဲ့သူဘသူဆိုတာသိဖို့ရဲတွေဘလောက်တောင်အလုပ်ရှုပ်နေလဲ။အဲ့ဒါခင်ဗျားမသိဘူးလားမစ္စတာဟောင်။ inspector ကအပြစ်တင်ပါတယ်။ဒီတော့ရှာလော့ဟောင်ကတိတိုင်းလဲပြောဖို့မလိုဘူးလေလက်စထရိတ် နောက်ပြီးကျွန်တော်ကနေလဲရမှသိတာခုမိုးမလင်းငယ်ခင်ဗျားတို့ပြောပြတယ်လေခုကျွန်တော်ပြောပြလို့ခင်ဗျားဗနူကြည်စီသွားတော့မယ်မဟုတ်လားမသွားပါနဲ့မနဲ့ပြန်သူ့ဟာသူလာပါလိုက်မယ်သူ့သားအသက်ခံရလို့အဖိုးကြီးတော်တော်ကြေကွဲနေတယ်ဒီတ냐သူ့ဟာသူလွှတ်ထားလိုက်ပါလက်စထရိတ်ရေအေးဒါပေမဲ့ခင်ဗျားတို့မနဲ့ပြန်ညနေကျွန်တော်တို့အိမ်ကို၄ညအတိတ်အရောက်လာဖို့မမေ့နဲ့နော်ဒီနောက်တော့ရှာလော့ခုံနဲ့ဒေါက်တာဝတ်ဆန်လေ ဘီကာလန်းကသူ့ရဲ့အင်ကိုပြန်လာခဲ့ကြပါဗျာအင်ကိုရောက်တော့မိုးလင်းလို့နီးနေပါပြီဒီနောက်ရှာလော့ဟောင်လိုလဲကိုလက်တန်းဆင်ကြပြီးတော့ AACC အနားယူကြပါဗျာဒီလိုနဲ့နောက်တစ်နေ့၄နိုင်မှထိုးခင်မှာရှာလော့ခုံနဲ့ဒေါက်တာဝက်ဆန်လဲ Inspector Lamar ကိုထိုင်စောက်နေပါဗျာ Lestrade ကိုခင်မ ya တခါမှမတွေ့ဘူးပါဘူး Mr. Holmes ဒီနေ့မှထူးထူးဆန်းဆန်းဗာများဖြစ်လို့လဲဒေါက်တာဝက်ဆန်ကရှာလော့ဟောင်ကိုမေးပါဗျာ ကျွန်တော်လက်စထိတ်ကိုမျှေ ओ, ာ်နေတာမဟုတ်ဘူးဝတ်ဆန်ခုညက်နေလက်စထိတ်အပြင်နောက်တယောက်လာဦးမယ်ခဏကြာရင်ခင်ဗျားတည်ရမယ်ဟောဒါနဲ့ခြေတန်ကြားတယ်ဗျး၄နိုင်ထိုးကန်ပြီးဆိုတော့လက်စထိတ်ဖြစ်မယ်နောက်တယောက်က၄နိုင်ွယ်နဲ့9နိုင်သားမှာရောက်မှာဗျခဏကြာတော့စေထားတဲ့တကားကိုတွန်းပြီး इंस्पेक्ट တော့လက်စထိတ်ကအခန်း၄ကိုဝင်းလာပါတယ်ကဲမစ္စတာဟုံးယီဒီနေ့လေမစ္စတာဗနူချီရောက်လာတယ်ဗျအသက်ခံရတဲ့အလောင်းကိုလာပြီးအတီးပြုတ်သွားတယ် ပြီးတော့ဘာမှတိတ်တော့မပြောပါဘူးပြန်သွားတယ်နနေပါပါမေးမြန်းမိမယ်လေဘဲပူနဲ့သုတတာပီထရိုအရင်ကရန်ညိုးရှိတယ်ဆိုတာတော့ပဲသိရတယ်ဗျခင်ဗျားကဘယ်လိုလုပ်ပြီးတော့မစ္စတာဗီနူချီလာမယ်ဆိုတာကိုသိတာလဲကျွန်တော်တော့ပြောစမ်းမအောင်ခင်ဗျားနဲ့သူเนี่ยအသိနေကြတာလား Inspector ကမေးပါတယ်ဒါနဲ့ရှာလော်ဟုံကအစတော့မသိပါဘူးဗျမနေ့ကမှမစ္စတာဗီနူချီနဲ့ကျွန်တော်ဆက်ပြီးသိတာပါ မနေ့ကကျွန်တော်ခမ ्यास ီမလာခင်လမ်းမှာကော်ဖီဆိုင်ကနော်ဝင်ထိုင်နေတယ်ဗျာကိစ္စလေးရှိလို့ပေါ့လေအဲ့ဒီအချိန်အင်ဒေါက်တာဝတ်ဆန်ကသဘေညှက်နေတယ်ကျွန်တော်အဲ့ဒီမှာတရားသူကြီးအိမ်ကိုပို့ဖို့စာရေးနေတုန်းမစ္စတာဗင်နူချီနဲ့တွေ့တယ်ဗျာသူကကျွန်တော်ကိုតិနေတယ်သူ့ကိုယ်သူမိတ်ဆက်တယ်လေပြီးတော့အသက်ခံရတာကတူတာပီထရိုဖြစ်တဲ့အကြောင်းပြီးတော့တက်တဲ့သူကလည်းဘက်ပူဖြစ်နိုင်ချေများတယ်လို့ပြောပါတယ် စကားတော့အများကြီးပြောမသွားဘူးဗျ။စားထဲမှာရေးပြီ ओ, းတော့ကျွန်တော်ပြီးခဲ့တယ်လေ။နပိုလီယန်အယောက်တည်နဲ့ပတ်သက်ပြီးသူ့ကိုမေးတော့ "तू ကအဲ့ဒါတော့မသိဘူး"ပြီးတော့ "तू ကအလောင်းကိုလာအတီးပြုတ်မယ်"လို့လည်းပြောတယ်ဗျ။ဒီအချိန်မှာပဲရှာလော့ဟောင်းတို့အခန်းတကားကိုလာခေါက်တဲ့အတန်ထွက်လာပါတယ်။ဟောလာပြီချင်းနေ။ကျွန်တော်မစ္စတာပီတာကူရှင်နဲ့ချင်းထားတယ်ဗျ။ရှာလော့ဟောင်းကပြောတော့ဒေါက်တာဝက်ဆန်က ပီတာကူရှင်ကအယုတ်ချောက်ယုတ်ထဲကတရုတ်ဝယ်သွားတဲ့အေတင်ဘက်ကလူမဟုတ်လားသူ့တည်တနာသမားဆိုတာလေဟုတ်တယ်ဝပ်ဆန်ရှာလော့ဟိုးကတကားအမြန်သွားဖွှင့်တော့အသက်ကြီးကြီးအဖိုးအိုတို့ဦးဟာရွှင်လန်းတဲ့မျက်နှာနဲ့အခန်းထဲဝင်လာပါတယ်လာပြပါမစ္စတာကူရှင်ခင်ဗျားအောင်စောင့်နေတာပဲအေတင်ဘက်ကယထားပေချင်းဆိုင်လေဗျခုညက်နေ၄နှစ်ရှိစိုက်တယ်မစ္စတာဟိုးကျွန်တော်ကဆုံတော်ကြီးနဲ့ကိစ္စပြီးရင် ညရထားနဲ့18ဘက်ကိုပြန်လိုက်သွားမယ်။ကဲဒီမှာစာချုပ်နဲ့အယောက်လေးကျွန်တော်ယူလာတယ်။မစ္စတာကူရှင်ကသူ့ပဲယူခဲ့တဲ့နပိုလီယန်အယောက်ကလေးနဲ့စာချုပ်တစုံကိုသူ့ရဲ့သေးသေးလွဆွဲအိတ်ထဲကနေထုတ်လိုက်ပါတယ်။ရှာလုံဟုံကစာချုပ်ကိုတည်တည်ချာချာဖတ်နေပါဗျာ။စုံတော်ကြီးလိုချင်တဲ့ပုံစံအတိုင်းပဲစာချုပ်ရေးခဲ့တယ်ဗျာ။ဟက်ဒ슨ပြလိုက်ကနေပြီးတော့ကျွန်တော်ပီတာကူရှင်ကပေါင်60နဲ့ဝယ်လာတဲ့နပိုလီယန်အယောက်ကလေးကို စုံတော်ကြီးရှာလော့ဟောင်ကပေါင်900ပေးပြီးပြန်ဝယ်တယ်ဆိုတာရယ်။အယောင်းဝဲစာချုပ်မှာလက်မှတ်ထိုးပြီးတာနဲ့ဒီအယူနယ်ပတ်သက်ပြီးကောင်းကျိုးဆိုးပြည့်အကုန်လုံးကကျွန်တော်ပီတာကူရှင်နဲ့မဆိုင်တော့ပဲရှာလော့ဟောင်ကဆိုင်တယ်လို့ရေးထားတယ်ဗျ။မစ္စတာကူရှင်ကစာချုပ်ပါအကြောင်းကိုဒေါက်တာဝက်ဆန်နဲ့ Inspector ရို့ကိုသိရအောင်လို့ပြောပြပါတယ်။ရှာလော့ဟောင်လည်းစာချုပ်ဖတ်ပြီးမစ္စတာကူရှင်ကိုပေါင်900နဲ့တကွယထားလက်မှတ်ဖို့ကိုထုတ်ပေးပါတယ်။ ပြီးတော့သူတို့နှစ်ယောက်စာချုပ်ကိုလက်မှတ်ထိုးပြီးတော့မစ္စတာကူရှင်ကရှာလော့ဟောင်းလက်ထက်ပြေးပါတယ်။ကဲစုံတော်ကြီး诶ဘာစိတ်ကူးနဲ့90တန်းကို900ပေးွယ်လေဆိုတာတော့ကျွန်တော်မတည်ဘူး။လောလောဆယ်တော့ကျွန်တော်လဲအဒီမတ်မပြန်ခင်ဟတ်ဆန်ပြတိုင်းဝင်ပြီးတော့စိတ်ဝင်စားတာလေးလေးကြည့်လိုက်ဦးမယ်။ကဲကျွန်တော်ခွင့်ပြုပါအောင်။မစ္စတာကူရှင်ပြန်သွားပြီးတော့ရှာလော့ဟောင်းကအိမ်တကားကိုတိတ်ချချက်ချပါတယ်။ပြီးတော့သမင်းစပွဲကိုတွားပြီး ဇပွဲကင်းကိုလက်တစ်ဖက်နဲ့ gqlgen ပါတယ်။ဇပွဲပေါ်မှာကဖန်ခွက်တွေပကံလုံးတွေနဲ့ကော်ဖီအိုရိုရှိနေပေမဲ့ရှာလုံဟုံကဇပွဲကင်းကိုဆက်ခနေဆွဲလိုက်တော့ဇပွဲကင်းကလက်ထဲမှာပါလာပြီးအပေါ်ကခွက်တွေဥတွေဟာမမှောက်ပဲနေရတကြားရှိလို့နေပါလေ။ဟာကောင်းလားကြီးလားဒါရီဘယ်တော့မှခမည်းတော်တင်ထားတာလဲ။ဆွဲဆောင်ရနေတာပဲနော်။ Inspector ကသဘောကျပြီးပြောပါတယ်။ ရှာလော်ဟောင်းကသပွဲခင်းကိုကြမ်းပြင်ပေါ်ချပြီးတော့အလဲမာအယုတ်ကလေးတင်လိုက်ပါတယ်ပြီးတော့အယုတ်ကိုသပွဲခင်းနဲ့ထုတ်လိုက်ပါတယ်ပြီးတဲ့နောက်မှာဒုတ်ကြီးကြီးတစ်ချောင်းကိုယူပြီးတော့ထုတ်ထားတဲ့အယုတ်ကိုရိုက်ခွဲပါတယ်အစိစိအမှမှဖြစ်တော့မှအထုပ်ကိုပြန်ဖြီးပြီးတော့အယုတ်အကွဲစားတွေကနေတစုံတစ်ခုကိုရှားနေပါတယ်ဒေါက်တာဝက်ဆန်ရဲ့ Inspector လေးစိတ်ဝင်တစားကြည့်နေကြပါတယ်အယုတ်ရဲ့အပိုင်းစားတွေကတစ်ခုကိုရှာလော်ဟောင်းကထောင်းပြပါတယ် อรี่อไผ่นี่อ่ะเนเน่อพุเลยขึ้นมาတွေ့ล่ะชาลอฮองก็ပြောပြီးတော့အဲ့ဒီအပိုင်းလေးကိုဒုတ်နဲ့ထုချေပါတယ်ဒီတော့အေယုတ်အပိုင်းစလေးတွေကနေမြေယုံเนี่ยအရေးတွေးအရန်កောင်းマンတីတယ်ပလဲနဲ့တလုံးထွက်ပေါ်လာပါတယ်เปปูก็บ้ามากบ่มคันน่ะตชาจอมบ่ဟုတ်ဘူးလူต่ําหมู่เนี่ยသူ့ကိုထောင်ฉะเลยတချင်ๆ तू เปลี่ยนลို့ယင်အတင်းแบกကมิสเตอร์คูชินซีต๊าบี้ဒီปလဲเนี่ยကိုเปลี่ยนชามาอ่ะဗျအခုတော့လဲပြီးทွားပါบี ရှာလဟောင်ကပြောပါတယ်ဒါနဲ့ इंस्पेक्ट ော်ကဒီအယူထဲပလဲနေတ်ရှိနေတာကိုခင်ဗျာကြုံသီးလားကျွန်တော်ပြောပြမေးဗျာကဲခုံมาသွားထိုင်အောင်ဒီနောက်ရှာလဟောင်က इंस्पेक्ट ော်နဲ့ဒေါက်တာဝက်ဆန်ကိုပြောပြပါဗါတယ်မနီးယားကော်ဖီဆိုင်မှာကျွန်တော်နဲ့မစ္စတာဗဲနူချီတွေ့တယ်ဗဲနူချီကဗာပြောသလဲဆိုတော့တထေးမစ္စတာဂျွန်4ရဲ့လွန်ခဲ့တဲ့တစ်နှစ်ကျော်ကပျောက်သွားတဲ့ပလဲနေတ်ကဘယ်ပူကိုဗဲနူချီကခိုးခိုင်းခဲ့တာอ่ะ အဲ့ဒီတော့က venuechi ရဲ့တာပီထရိုကဘက်ပူသားနယ်ထိုးတာလေအဲ့ဒီကိစ္စပဲအဲ့ဒီပလဲနဲ့ပျောက်တာတော့ခင်ဗျားသိတယ်မဟုတ်လားလက်စ်ရေးသိတယ်ဗျဒီလိုနဲ့ပဲအစရှာမရပဲမျောသွားပြီးထင်နေတာအင်းမော်လေအဲ့ဒီတော့ကဘက်ပူကပလဲနဲ့ကိုခိုးခဲ့မိတယ်ဒါပေမဲ့သူကခိုးလို့မရဘူးဆိုပြီးတော့ venuechi တာဖာကိုလိတ်နေလေဒီတော့အဲ့ဒီတာဖာနဲ့သူ ਨੇ ပြဿနာတက်တာပေါ့ ကျွန်တော်တို့ဂျယ်ရီလူးဝစ်အလို့ယုံကိုတော်တော့တီးခဲ့ရတာကဘဲပူကဓာတ်ထိုးပြီးတော့ပလိတ်တွေဖန်တော့သူ့အလို့ယုံကိုပြေးပြီးပုံတယ်ပုံနာကလည်းထွက်ပေါက်မှရှိတဲ့အလုံကန်းအဲ့ဒါတီတီကြီးနဲ့ဝင်ပြေးပုံစရာအကြောင်းမရှိဘူးလေသူ့မှလုဆရာရှိနေလို့အဲ့ဒီအခံလေးကိုတမင်ဝင်တယ်လို့ကျွန်တော်ထင်တယ်အခန်းကိုတီတီချာချာကျွန်တော်လေ့လာကြည့်တော့ပုံတွင်းထားတဲ့အယုတ်တွေကိုအချောက်ခံတဲ့အခန်းပြဘဲပူကပလဲနက်ကိုခိုးပြီးတော့ဗနူချီကိုမအပ်ဘူး ဒါကြောင့် venue ji ta နဲ့ပြဿနာဖြစ်ပြီးဓာတ်သူမှုဖြစ်တယ်။ထောင်ချဖို့ကြေညာနေတော့ဒီပလဲနက်ကိုလုံးလုံးချင်းချင်းသိမ်းခဲ့ဖို့လိုနေပြီလေ။ဒါကြောင့်အလို့ုံပြန်ပြေးပြီးအဲ့ဒီအထဲကအချောက်ခံတဲ့အခန်းကိုသွားတယ်။အဲ့ဒီအခန်းเนี่ยအယုတရုတ်ထဲမှာပလဲနက်ကိုထည့်ခဲ့တယ်။အယုကမချောက်ခင်ထည့်လို့လွှဲတယ်လေ။၆သွားပြီဆိုရင်တော့ဘယ်သူတိတော့မှလဲ။သူကထောင်ဝလို့မှဒီအယုထဲကနေပြီးတော့ပလဲနက်ကိုပြန်ယူမှာပါဗျ။ သူပလဲနဲ့ထည့်ခဲ့ရတဲ့အယုတ်ကနပိုလီယံအယုတ်၆ရုပ်ထည့်တာတည့်ရုပ်ပဲသူလဲကျွန်တော်လိုပဲဒီအယုတ်တွေဘယ်ရောက်သွားလဲဆိုတာစုံစမ်းခဲ့မှာပဲလေဒါကြောင့်အယုတ်တွေတော်တဲ့သူတွေရဲ့လိမ့်စာကိုရအောင်ယူပြီးဝင်ခိုးတယ်ပြီးတော့အယုတ်ကိုခွဲပြီးတော့အแทးကပလဲနဲ့ကိုရှာတယ်ဂျာနယ်လစ်ရဲ့ဆရာဝန်ရဲ့ပွဲစားရဲ့၃ရောက်လုံးစီကအယုတ်လေးရုပ်မှာပလဲနဲ့မရှိဘူးဒီတော့သူထက်ကိုဘူကတရားသူကြီးအိမ်နဲ့အေဒင်ဘတ်ကမစ္စတာကူရှင်းအိမ်ပဲကြံတယ် သူကလန်ဒန်ကအိမ်သုံးအိမ်နဲ့စီးကန်းကိုဖောက်ဝင်ထားတော့လန်ဒန်ကနောက်တအိမ်ကိုပဲထက်ခုมาပဲ။ဘာဖြစ်လို့လဲဆိုတော့ကြံတဲ့နှယုံမှာကတရုတ်ကလန်ဒန်ကတရားသူကြီးအိမ်မှာနောက်တရုတ်ကအေဒီန်ဘတ်ကမစ္စတာကူရှင်းအိမ်မှာပေါ့။ဖပူကလန်ဒန်မှာရှိနေတာဆိုတော့မင်းညာအဖူတော့လန်ဒန်မှာကြံတဲ့အိမ်ကိုပဲသူပြေးတာပေါ့ဝင်မယ်လို့ကျွန်တော်တွတ်ထားပြီးသား။အေဒီန်ဘတ်ကဝေးတယ်လေ။လန်ဒန်မှာသိစပြီးတော့ပလဲနဲ့မတွေ့မှ ဘက်ပူကအီတင်ဘက်ကိုသွားမှာဗျ။ဒါကြောင့်မနေ့ကတရားသူကြီးအိမ်ကိုကြုတ်ကောင်လေးတယောက်လှုပ်ပြီးတော့ကြိုးတင်အเจ้าကြားခိုင်းတာတဲ့။ဘက်ပူစောက်မှန်းမို့လေ။ခင်များတို့တော့မနေ့နေ့လေကဂျိနန်အောင်စားဖို့ခိုင်းတာတခြားမဟုတ်ဘူး။လိမ့်စာမှတွေ့တယ်မဟုတ်လား။အီတင်ဘက်ကမစ္စတာကူရှင်ကိုညာရင်းချင်းလန်ဒန်လာဖို့ရေးလိုက်တဲ့ဂျိနန်စာပဲ။ကျွန်တော်လည်းအရေးစွန်ပြီးတော့ပေါင်900နဲ့ဈေးရိုက်ပြီးအယုတ်ဝယ်မယ်လို့ခေါ်လိုက်တာ။ হুই เซซ ᱟ အပြင်ခရီးစေးပါခံမဲဆိုတော့မစ္စတာကူရှင်လဲစာချုပ်နဲ့အတူပျော်ပျော်ကြီးရောက်လာတာပေါ့ဗျာချာလဟောင်ကထိုကဲ့သို့ရှင်းပြပါတယ်။"ကောင်းပါတယ်မစ္စတာဟောင်ခုရောပလဲနဲ့လဲခင်မရလက်ထဲရောက်ပြီ။ဒါပေမဲ့ကျွန်တော်တခုသိချင်သေးတယ်ဗျာ" Inspector ကပြောပါတယ်။"မေးလေလက်စထရိတ်"ဒီတော့ Inspector က"ဘဲပူကဘနူချီတာပီထရိုနဲ့ဂျာနီလေးအိမ်မှာဘလို့送သွားပြီးတော့ပီထရိုကိုတက်လိုက်တယ်လို့ထင်တယ်" ပြထူကော်အယုတ်ထဲမှာပလဲနံရှိမှန်တိလို့လာခိုးတာပဲလားမဟုတ်ဘူးလက်စရေးဒီမှာကြည့်ကျွန်တော်ပြမယ်ရှာလဟောင်ကပြောပြီးတော့စားကြည့်စပွဲအန်စွဲကိုတော့ပါပါတယ်ကြော့ကြည့်အမျိုးသမီးတစ်ယောက်ရဲ့ပုံကိုအန်စွဲရဲကနေထုတ်ပြီးတော့ပြပါတယ်ပုံတစ်ပိုင်းပြပဲမစ္စတာဟိုးဟုတ်တယ်လက်စရေးခင်မယားမှာဘယ်ပူရဲ့ပုံတစ်ချမ်းရှိတယ်မဟုတ်လားအဲ့ဒီနှစ်ခုဆက်ကြည့် inspector ကသူ့မှာရှိတဲ့ဘတ်ပူရဲ့ပုံတချမ်းကိုရှာလုံဟုံးပေးတယ်အမျိုးသမီးပုံနဲ့ဆက်ကြည့်တော့အဲ့ဒီနှစ်ခုပေါင်းလို့တပ်ပုံတပုံဖြစ်လို့နေပါတယ်။လင်မယားတွဲရိုက်ထားတဲ့ပုံပဲဗျာ။ဒါဘက်ပူနဲ့သူ့မိမာပေါ့။ဟုတ်တယ်လက်စ်ရိတ်။အဲ့ဒါသူတို့လက်ထပ်ပြီးရိုက်ထားတဲ့ပုံ။မစ္စတာဗဲနူချီကဘက်ပူကိုမကြေနပ်လို့သတားပီထရိုကိုတပ်ပုံပေးပြီးတတ်ခိုင်းလိုက်တယ်။တပ်ပုံပေးတာကလူအရင်တခြားကြီးစားအကူကြီးယူဖို့ဆိုပြီးတော့ပေါ့။ ဒီတော့သူတို့လင်မယားပုံကနေပြီးတဝက်ကိုဖြဲပြီးလိုက်တယ်။ဘက်ပူကဗနူချီသမီးနဲ့လင်မယားပဲလေ။ဗနူချီကအကြံနဲ့ဓပ်ပုံတစ်ပိုင်းကျွန်တော့်ကိုမနှိမ့်ရပြေးခဲ့တယ်။ဗနူချီရဲ့သုတားပီထရိုကအယောက်တွေနဲ့ပလဲနဲ့ဆက်ဆက်မှုကိုမသိဘူး။သူတို့ရဲ့အကြီးအကဲရွေချက်ကဘက်ပူကိုတတ်ချင်တာလေ။အော်ဟုတ်ပါပြီဆွန်တော်ကြီး။ဘက်ပူကတော့ဒီလောက်ဆိုထောင်နှစ်ရှိချင်ချဘူးသိကြပါပြီ။ဒါပေမဲ့ဗနူချီလဲပလဲနဲ့ခိုးဖို့ကြံစီခဲ့တဲ့အတွက်အမှုတော်နေနေပွေအောင်ပါဗောလေ။ ကျေးဇူးတင်ပါတယ်မစ္စတာဟ ோம் ရေခင်ဗျားအများကြီးအခုညပြေးခဲ့တယ်ဒီလိုပြောပြီးတော့ Inspector <im> ကထိုင်ရတာကထားပြီးပြန်ဖို့ပြင်ပါတယ်ပြန်တော့မလို့လား Illustrate နေအောင်ဗျပြောစရာရှိသေးတယ်တတိယဂျွန်ဖုရဲ့ပလဲနက်ကိုရှားဖွေးပေါထုတ်ပြီးတော့ပြန်အဲ့နိုင်ရင်စုငွေပေါ900တောင်ချိမြင့်မယ်လို့ညင်ညာထားတာခင်ဗျားသိတယ်မဟုတ်လားရှာလော့ဟောင်းကမိပါတယ်သိပါတယ်မစ္စတာဟ ோம் ကောင်းပြီ Illustrate ကျွန်တော်ကတော့အယုပ်ဖိုး900နဲ့ เนี so death, think, kind of pastor, ่ยยถ้าธ์าก็เย็นပြီးတော့အလုံးပေါင်700လောက်ရှိတယ်ခုပေါင်900လောက်ဝင်มาဆိုတော့เนเน่တော့ပြောเลย بیا ခင်ဗျားမចាំမចាំခုလိုပဲลาแค่บ่เลยခင်ဗျားลัลลาပြီးတိုင်ပင်เนี่ยအမှုလေးတွေอ่ะနေကျွန်တော်လည်းမျိုးๆเม็ดๆလေးย่าတော့หันจ่าだบ่だใบเมียခင်ဗျားเนี่ยดอกเตอร์วัฒน์ฉันเนี่ยอดุษောင်แยกแค่だเว้ยဆိုတော့สุขมวยโอ้3รอบอชูจาอยู่จ่าだบ่เฮ้บีล่ะทีโลပြောတော့ Inspector ก็เปียวมาดิเก็บบาเลยจนเปลี่ยนอูมเหม ရှာလဟုံကတက္ကသဝတိအင်စပက်တာကိုလိုက်ပို့ပါတယ်။အင်စပက်တာကအခန်းထဲကမထွက်ခင်ရှာလဟုံကိုလက်ဆွဲနှုတ်ဆက်ဖို့လက်ကမ်းပေးပြီးတော့လက်ချင်းဆုပ်ကင်ပြီးတဲ့အခါမှာကျွန်တော်ခင်များကိုတောင်းပန်ပါတယ် Mr. Holmes ။ပြီးတော့စကော့တလန်ရဲကကျွန်တော်လူတွေကိုစားလဲတောင်းပန်ပါတယ်။ကျွန်တော်တို့ခင်များအပေါ်မစ္စရီးယားစိတ်တွေရှိခဲ့မိတယ်။ခင်များကိုချီးမွမ်းရမှာကိုအယမ်းကြောက်ခဲ့တယ်။ခင်များဒုက္ခရောက်တဲ့အချိန်ဆို ကျွန်တော်ကမိတ်ဆွေတယောက်အရင်းနဲ့စိတ်မပူခဲ့ဘူးကျွန်တော်ခွင့်လွတ်ပါမစ္စတာဟုခင်ဗျားနောက်တချိန်စကော့တလန်ရဲ့ကူလိုက်ရင်ကျွန်တော်တို့အားလုံးဝမ်းမြောက်ဝမ်းသာကြုံဆုံနေပါပဲ Inspector ကပြောရင်ရှာလော့ဟွန်ရဲ့လက်ကိုဆုပ်ကိုင်ထားပါတယ် Inspector ရဲ့မျက်လုံးတွေဟာမျက်ရည်တွေဝဲနေတယ်လို့ရှာလော့ဟွန်ကိုတိုင်လည်းမျက်လုံးတွေหนีပြီးတော့မျက်ဝန်းတွေကစို့နေပါတယ်တသက်မှာတခါသာထူးထူးခြားခြားမြင်နေရတဲ့မြင်ကွင်းကိုဒေါက်တာဝက်ဆန်လဲအံ့ဩမှင်သက်ပြီးတော့ site ကြီးနေပါတော့တယ်ဒီနေ့တင်ဆက်ပေးခဲ့တယ်ရှာလော့ခုံးနဲ့နပိုလီယန်အယောက်ကလေးမြားဆိုရဲဇလန်းလေးကတော့ဒီမှာပဲပြီးဆုံးသွားပြီဖြစ်ပါတယ်ခင်ဗျာဒီဇလန်းလေးကတော့ The Sixth Napoleon ဆိုရဲ TV ဇလန်းတွဲလေးကိုဘာသာပြန်တင်ဆက်ပေးထားခြင်းပဲဖြစ်ပါတယ်ခင်ဗျာအ appena ဆင်ခေကြရတဲ့မိတ်ဆွေများအားလုံးကိုကျေးဇူးအထူးပဲတင်ရှိပါရဲခင်ဗျာ